ရဘူးချွေကသံဗလူရှာလေးဆိုတာသင်သိပါသလားလူတိုင်းတသက်မှတခါမချစ်ဖူးရင်သာနေရမယ်ရဘူးချွေကိုတော့တောက်ဖူးကြမှာပါ2019ခုနှစ်ကမတန်းရဆိုရင်တကဘာလုံးမှာရှိရဲ့လူရဲ့အားလုံးနေပါရဘူးချွေရဲ့တပူးကိုတော့တောက်ဖူးပါလေတဲ့နှစ်တိုင်းချွေခုနှစ်ဘီလီယံလောက်ရောင်းအကောင်တော့ဝင်ငွေကောင်းပြီးဖော်မူလာ 1 ပြန်ကအတင်းတင်းဘောလုံးအတင်းငါတင်းဟော့ကီအတင်းတင်းမှာပိုင်နေအဖြစ်အားစားသမားအမြောင်များကိုလည်းစပွန်ဆာပေးထားနိုင်ပါတယ် Tasu, Rabuchu Iga, Pesampla Wene Lule. Palumyang Wishani Le. Tango Shisa Nakunema, Australia Siwai Langashin, Ditri Mati Shetia, Tango La, Ne Muwaleo. Tane, Tailu Muri Tangija Pite, Crating Danlo Kore, Joinakam Kachuigo Taulaida, Chachin Sulu, Mubi Dwabare, Crating Dan Sora, Joya Nilo Tebe Yabare, English Luro, Red Bubo. Dichuye yada kauna go ti dwabi yan nao. Dichuye diya red bulu mi yare. Aphi chuyi go uroba ma thokpo joza baro re. Yini thokpe medu lai shaare akha. Lumia su ga minchuyi ga asha ma be lujai miara ba sobi. Wim thokpe ke ja babu. Tane, dichuye le sikwe mishin pandiya ma be le. Ma pandi ma ro peshi ma le sobi. Ko su thare ngwiri newe sa de mo songpia lai baro re. ဒေါ်လာ9000ပေါင်ဒေါ်လာ100မှာဒီကရဘူးချွေကိုဈေးွက်ထဲစတင်ထုတ်လုပ်ပါတော့တယ်ဒီလိုနဲ့ငွေရင်းချွေဖော်မူလာကိုဥရောပကြက်ရတာပြောင်းပြီးရဘူးနာမည်နဲ့ထုတ်လုပ်လိုက်တာထောင်960ခုနှစ်ဩစတြေးလျမှာစတင်မိတ်ဆက်နိုင်ခဲ့ပါတယ်သူရဲ့မိခင်ဂျာမနီနိုင်ငံမှာမထုတ်လုပ်နိုင်တဲ့အကြောင်းကတော့ရဘူးဟာအပြည့်ချွေဖြစ်ပြီးဥပဒေနဲ့ညီဆိုနိုင်လို့ဖြစ်ပါတယ်ဒီလိုတားမြစ်မှုတွေ
န်ရောင်းရတဲ့မတ်တစိဖြစ်လာပါတော့တယ်ချွေမတ်တစိကြီးတွေဖြစ်တဲ့ကိုကာကိုလာနဲ့ပက်စီကဒီအစ်တက်လာတဲ့ရပူချွေကိုသတိမထားမိပဲအမှုမဲ့မဲ့ပဲနေနေခဲ့ကြပါတယ်ရပူကတော့ထုတ်လို့ရင်းတဲ့ဖြတ်ကြီးတွေကိုကိုယ်တိုင်မလုပ်ပဲအခြားလူကငါတာပါရပူတပူထုတ်ဖို့ 0.09 ဒေါ်လာပဲကြာပါတယ်ဒါပေမဲ့ရောင်းစီးကတော့ 3.59 ဒေါ်လာကြာတင်ပါတယ်လက်ကားစီးဟာဆိုရင် 1.87 ဒေါ်လာဖြစ်သွားပြီးအမျက်များကြီးကျန်ပါတယ်သူရဲ့အဓိကရောင်းချင်တဲ့အုပ်စုကတော့တက္ကသိုလ်ကျောင်းသားတွေပါတီတွေနဲ့နိုင်ကလပ်တွေပါရပူကိုကျောင်းတွေဂျင်တွေနိုင်ကလပ်တွေမှာအခမဲ့လိုက်ဝေပါတယ်အာဇာသင်းတွေနဲ့နာမည်ကျော်အာဇာသမားတွေကိုစပွန်ဆာပေးခြင်းကလည်းရပူကိုလူသိများစေတာပါရပူရဲ့ကြော်ညာတွေဟာပုံမှန်ကြော်ညာတွေနဲ့မတူပဲအစွန်ရောက်တဲ့စတန်တွေနဲ့ချိတ်ဆက်ပါတယ်2012တုန်းကဆိုရင်အာဂါသာရဲ့အနီးကပါဘောကိုခုန်ချတဲ့စတန်အတွက်ဒေါ်လာ150ခန့်ကုန်ကြခန့်ရိုက်ကူးခဲ့ပါတယ်ပြန်ရခဲ့တဲ့အကျိုးမြတ်ကတော့ဒေါ်လာ6ဘီလီယံခန့်ရှိပါတယ်2019ခုနှစ်မှာဘူးပေါင်း85သန်းခန့်ရောင်းရပါတယ်။အဲ့လိုရောင်းရပေမဲ့လည်းလူတွေက energy drink ရဲ့ဆိုဂျိုကိုသတိထားမိလာတာဖြစ်လို့ရောင်းအားကျလာပါတယ်။ချွေဘက်ကရောင်းအားကျပေမဲ့လည်း Rabu နေနဲ့အခြားရင်းနှီးမြှုပ်နှံမှုတွေတော့ရှိနေပါသေးတယ်။အာစာသင်းတွေဝယ်တာကသူ့အတွက်ဝင်ငွေရစေပါတယ်။ Rabu ဟာရိုက်ကူးရေးအဖွဲ့တွေထုတ်လွှင့်ခွင့်တွေနဲ့အသင်းတွေကိုစီမံခန့်ခွဲရာကလည်းပတ်စံနေဝင်နေပါတယ်။ဘရာဇီးယားဘောလုံးသမားတယောက်ဟာရပူရဲ့အသင်းတွေမှာကစားရင်ဥရောပဘက်ကိုပြောင်းရွှေ့နိုင်လို့အဲဒီမှာတစ်ဆင့်ရပူနယူးယောက်မှာသူ့ရဲ့ကစားသမားဘဝကိုအဆုံးသတ်လို့ရပါတယ်ရပူနေနဲ့25တန်ပေးပြီးဝယ်ခဲ့တဲ့ရပူနယူးယောက်အသင်းဟာအခုဆိုရင်190တန်နေပြီဆိုတော့ဆဲစားမကမျက်နေပြီလို့ဆိုနိုင်တဲ့အပြင်အမေရိကန်မှာလည်းဘောလုံးအားစားတွင်ချေလာတာမို့အကျိုးမြတ်တွေရနေအောင်ပါရပူရဲ့နာဂတ်ကရောဘလို့ဖြစ်လာမလဲတင်ရောရပူချွေတောက်ရတာကြိုက်လားဆိုတာကွန်မန့်မှာမှတ်ချက်ပေးခဲ့ပါအောင်နော်